ဟုတ်ကဲ့ပါပထမဆုံးအနေနဲ့တင်ဆက်ပေးချင်တဲ့နိုင်ငံတကာသတင်းကတော့အမေရိကန်နိုင်ငံသားဝင်ကြီးရဲ့ပြောကြားထားတဲ့အကြောင်းအရာတစ်ခုပါ။အမေရိကန်နိုင်ငံကစီးရီးယားနိုင်ငံအကြီးအကျယ်ပျက်စီးသွားမှာကိုရှောင်ရှားဖို့လှုံ့ဆော်နေတာဖြစ်တယ်ဆိုတဲ့အကြောင်းမှာဒီလိုလှုံ့ဆော်နေတာဖြစ်ပြီးလာမယ့်ရက်တွေအတွင်းမှာရုရှားနဲ့ဆွေးနွေးပွဲတွေပြုလုပ်ဖို့စီစဉ်ထားတဲ့အပြင်စီးရီးယားပဋိပက္ခအဆုံးသတ်ရေးအတွက်ဆော်ဒီနဲ့တူရကီနိုင်ငံခေါင်းဆောင်တွေနဲ့လည်းတွေ့ဆုံသွားဖို့ရှိနေတယ်လို့အမေရိကန်ကာကွယ်ကာကွယ်ရေးဝန်ကြီးဖြစ်တဲ့ John Kerry ကနေပြောကြားခဲ့တာပါဟုတ်ပါတယ်ဒီ John Kerry ရဲ့ပေါ်တော့ပြောဆိုချက်တရားဆိုရင်ဒီစီးရီးယားမှာနိုင်ငံရေးအသွင်ကူးပြောင်းတာတွေရဲ့ဒီနိုင်ငံရေးပြစ်စင်နေပေါ်တော့ဒီပြန်ပြီးတော့ဖွံ့ဖြိုးဖို့အတွက်ကိုဒီ Jordan ရဲ့ Sorry Arabia Turkey ဒီ Russia ဒီနိုင်ငံကခေါင်းဆောင်နေနဲ့တွဲဆုံသွားမယ်ဆိုပြီးတော့လည်းပဲဒါဒီ Madrid မြို့ကိုပေါ်တော့ရောက်ရှိချိန်မှာဆိုလို့ရှိရင်ဒါသူ့အနေနဲ့ပြောဆိုခဲ့တာဖြစ်တယ်ပေါ့ဒီတော့ဒီမှာဆိုလို့ရှိရင်ဒါ Mr. Kerry အနေနဲ့ပေါ်တော့ Russia ရဲ့ဒီ Sorry Arabia နိုင်ငံတွေကနေပြီးတော့နိုင်ငံသားရေးဝန်ကြီးတွေနဲ့ဒီဆွေးနွေးပွဲကိုဆိုလို့ရှိရင်လည်းပဲဒီဗီယက်နာမြို့ပေါ့နော်ဒီမှာလည်းပဲပြုလုပ်နိုင်ခြင်းရှိတယ်ဆိုပြီးတော့လည်းပဲဒီ Rita Novisti တင်းကနေပြီးတော့ဒါတင်းဖော်ပြထားတာရှိပါတယ်စီးရီးယားနိုင်ငံမှာဆိုလို့ရှိရင်ဒီအလုံးစုံပျက်စီးတာမဖြစ်အောင်ပေါ့နော်စ조사ဖို့ဒါဝါရှင်တန်မှာတောင်းရှိတယ်လို့ယူဆမိတယ်ဆိုပြီးတော့လည်းပဲ Mr. Kerry ကနေပြီးတော့ပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်စီးရီးယားနိုင်ငံတွင်ဒီပြည်ရင်းမငြိမ်သက်မှုကိုရပ်တန့်နိုင်အောင်ကြိုးပမ်းမှုအတွက်အမေရိကန်ကနေအားထုတ်နေပါတယ်ဆိုပြီးတော့ Mr. Kerry ကစပိန်နိုင်ငံသားဝင်ကြီးဖြစ်တဲ့Jose Manuel Garcia Magallo နဲ့တွေ့ဆုံဆွေးနွေးပွဲအပြီးမှာပြောကြားခဲ့ပါတယ်။စီးရီးယားပဋိပက္ခကြောင့်ရွှေ့ပြောင်းနေထိုင်ရသူကအခုချိန်မှာဆိုရင်တော့12တန်းအထိကိုရှိနေပြီလည်းဖြစ်ပါတယ်။ဒါတကယ်ကိုပဲဒါများများတဲ့ပမာဏတစ်ခုပဲနော်။12တန်းဆိုတာ။ဟုတ်တယ်နော်။ဒီမှာဆိုလို့ရှိရင်ဒီ EU အများစုဒါရွှေ့ပြောင်းသွားလာနေတဲ့ရွှေ့ပြောင်းပေါ့နော် EU အနေနဲ့ပြဿနာဖြစ်ရှင်းနေရတဲ့ရွှေ့ပြောင်းသွားလာလို့ရေးရဆိုလို့ရှိရင်လည်းပဲစီးရီးယားဒါရွှေ့ပြောင်းသွားလာတဲ့သူတွေအများစုသူတို့အနေနဲ့ဒါရင်ဆိုင်နေရတဲ့ပြဿနာ။အခုဆိုရင်ဒါ12တန်းဆိုတာလည်းပဲဒါနည်းတဲ့ပမာဏတစ်ခုတော့မဟုတ်ဘူးနော်။အခုဆိုလို့ရှိရင်ဒီတိုင်းပြည်ပေါ့နော်မငြိမ်သက်တဲ့အတွက်ကြောင့်မို့လို့ဥရောပကိုဝင်ရောက်လာတဲ့ရွှေ့ပြောင်းနေထိုင်သူတွေရဲ့ပြဿနာလည်းပဲဒါအနေရရှိနေရဆိုပြီးတော့လည်းဝန်ကြီးကနေပြီးတော့ဆက်လက်ပြောဆိုထားပါတယ်။နောက်တစ်ခုကဒီဥရောပသမဂ္ဂနဲ့ပေါ့နော်စီးရီးယားရဲ့အိမ်နီးချင်းနိုင်ငံတွေဖြစ်တဲ့ဒီဂျော်ဒန်နဲ့လက်ဘရွန်ဒီမှာဆိုလို့ရှိရင်လည်းပဲဒီနောက်တစ်ခုပေါ့နော်တူတကီနိုင်ငံသူတို့ရဲ့ဒီရေရှည်လုံခြုံရေးကိုလှုပ်ဖို့လည်းပဲအများကြီးလိုအပ်တယ်ဆိုပြီးတော့လည်းဝန်ကြီးကဆက်လက်ပြောဆိုခဲ့ပါတယ်။နောက်တစ်ခုအနေနဲ့ကဒီစီးရီးယားမှာဆိုလို့ရှိရင်ရုရှားရဲ့ပေါ့နော်လေကြောင်းတိုက်ခိုက်မှုတွေဒါတွေရဲ့ဒီအကျိုးဆက်တွေကိုလည်းပဲစိုးရိမ်မိတယ်ဆိုပြီးတော့လည်းပဲ Mr. Kerry အနေနဲ့ကတော့ဒါဆက်လက်ပြီးတော့သူအနေနဲ့ပြောဆိုခဲ့ပါတယ်ခင်ဗျဟုတ်ပါတယ်အခုဒါကတော့စီးရီးယားရဲ့ပျက်စီးဆုံးရှုံးမှုတွေကိုရှောင်ရှားဖို့လှုံ့ဆော်နေတယ်ဆိုပြီးတော့ Mr. John Kerry ရဲ့ပြောကြား